အားလုံးပဲမင်္ဂလာပါခင်ဗျာ။အဲ့တော့ကျွန်တော်တို့ဒီနေ့ညမှာတော့ကျွန်တော်တို့ဒါ FA ဖလားပြိုင်ပွဲမှာကျွန်တော်တို့ဒါ Norwich အသင်းနဲ့ကျွန်တော်တို့ရှင်ပြိုင်မှုရှိပါတယ် Liverpool အသင်းအနေနဲ့လေ။အဲ့တော့ကျွန်တော် MV မှာကံမှာဖြစ်ပါတယ်။အဲ့တော့ Norwich နဲ့ Liverpool ဘွဲကတော့ဒါကတော့ဟိုဘယ်လိုခေါ်မလဲ။အားလုံးကတော့ခံမှန်းနေကြတာပေါ့လေ။ Liverpool ကဒါဂိုးအပြတ်အသတ်နဲ့နိုင်လိမ့်မယ်လို့ခံမှန်းနေကြပါတယ်။အဲ့တော့ဒါကဟိုကျွန်တော်တို့အသင်းရောအသင်းသားတွေရောကျွန်တော်တို့အသင်းအပြည့်ပြည့်သက်တွေရောအတွက်ကဟို Jurgen Klopp အသင်းကိုဒီနှစ်ဒီရာသီကိုနှုတ်ဆက်တော်မယ်ဆိုတဲ့ဟိုတရားဝင်ကြေညာချက်ထွက်ပြီးနောက်ပိုင်းပထမဆုံးပြန်ပြီးတော့ဟိုကစားသမားအနေနဲ့ဟိုရှင်ပြိုင်ရတဲ့ပွဲစဉ်တစ်ခုဖြစ်သလိုအသင်းအားပြည့်တဲ့ပြည့်သက်တွေအနေနဲ့ပထမဆုံးဒီအဲ့တည်ရင်အပြီးမှာပထမဆုံးခန်းစားချက်တစ်မျိုးနဲ့ကြည့်ရမယ့်ဘောလုံးပွဲစဉ်တစ်ခုပါပဲအဲ့တော့ဖလားလေးလုံးလမ်းကြောင်းပေါ်မှာရှိတယ်ဆိုတဲ့အထဲမှာလဲ FA Cup ကတစ်ခုအပါအဝင်ပဲဖြစ်ပါတယ်အဲ့တော့ကျွန်တော်ပြောလိုရဲ့ပေါ့နော်ဒါ Jurgen Klopp အတွက်ကျွန်တော်တို့ကနှုတ်ဆက်တဲ့အနေနဲ့အောင်ပွဲတွေကိုဟိုအများကြီးယူပြီးပြီးတော့ Jurgen Klopp ကိုဟိုပေါ့နော်တကယ်ဟိုအောင်မြင်မြင်နဲ့နှုတ်ဆက်မှုတစ်ခုအနေနဲ့ Liverpool အသင်းက Jurgen Klopp အတွက်ပြန်ပြီးတော့ယူဆောင်ပေးနိုင်မလား Jurgen Klopp ကလည်းအာသူ့ရဲ့နှုတ်ဆက်မှုเนาะသူ့ရဲ့ခွဲခွာမှုတစ်ခုပါ Liverpool အသင်းကိုသူနောက်ဆုံးတက်နိုင်တဲ့ဟိုဒီလမ်းကြောင်းပေါ်မှာရှိနေသမျှဖလားတွေအကုန်လုံးနှိပြအောင်ရနိုင်သလောက်ရအောင်ပြန်ယူပေးပြီးမှနှုတ်ဆက်ထွက်ခွာသွားမလားဆိုတာဒါအရေးကြီးပါတယ်เนาะအဲ့တော့ဒီ FA Cup ကလည်းအာတုံတန်ယုံကျွန်တော်ဆိုလိုချင်တာကပုံမှန်ယာသီပေါ့เนาะပုံမှန်ဟိုဘောလုံးယာသီတစ်ခုအတွက်ဟိုတစ်ခါလေကြားလို့ရှိရင်ကျွန်တော်ကစားသမားတွေရဲ့ဟိုပေါ့လက်ချက်ခံမှုပိုင်းဆိုင်ရာကြောင့်ဟိုပွဲဆက်တွေအများများတဲ့အတွက်ကြောင့်ဆွလို့ရင်ဆွလို့ရလိုက်ဆွလို့ရနိုင်လောက်တဲ့ဟိုဖလားမျိုးစားထဲမှာပါကောင်းပါနိုင်ပေမဲ့လေဒီနှစ်လိုမျိုးပေါ့နော်ခုနလိုမျိုး Jurgen Klopp အသင်းကနေဒီရာသီကိုနှုတ်ဆက်တော့မယ်ဆိုတဲ့နေသားတစ်ခုမှာတော့အာပို့ပြီးတော့ဟိုရသမျှဖလားတွေပို့ပြီးတော့ယူဂျင်နာဟိုရစီဂျင်နာပေါ့နော်ယူဂျင်နာကတော့အသင်းရဲ့အသင်းဘက်ကဟိုခံစားချက်ပေါ့ရစီဂျင်နာကတော့အသင်းပြိသက်တည်းရဲ့ဆန္ဒပေါ့နော်အဲ့လိုဟာပို့ပြီးတော့များလာလိမ့်မယ်လို့တော့ကျွန်တော်ထင်ပါတယ်အဲ့တော့ဟိုဘောလုံးအားကစားခံမှန်းတဲ့လူတွေခံမှန်းကြတယ်လို့ပဲလီဗာပူးနဲ့နော်ဝစ်ပွဲမှာကဂျာလီဗာပူးကဂိုးပြတ်သက်နဲ့နိုင်လိမ့်မယ်လို့ခံမှန်းတဲ့လူတွေရှိတယ်လို့မျိုးလီဗာပူးကနောက်တစ်ပွဲကိုကျွန်တော်တို့ဒါ EPL အတွက် Chelsea နဲ့ကံမဲ့ပွဲအတွက်အဲနော်ဝစ်နဲ့ပွဲကိုကျွန်တော်တို့ဒါဘယ်လိုခေါ်မလဲအဲအရန်ကိုအင်တိုက်အားရမကစားပဲနဲ့ဒါပေါ့ပေါ့ပါပါပဲကစားပြီးတော့နိုင်နိုင်ချုံချုံဘာဖြစ်လောက်ဘူးဆိုရင်အင်းနဲ့ခံမှန်းနေကြတာလည်းရှိပါတယ်အဲ့တော့အဲ့နှစ်ခုကြားမှာကျွန်တော်ရဲ့ဟိုအမြင်နဲ့ဆန္ဒအရာကတော့ကျွန်တော်ကတော့ဟို Jurgen Klopp တရင်ပေါ့နော်နှုတ်ဆက်မဲ့တရင်အပြီးမှာဖြစ်လာတဲ့ပွဲတစ်ပွဲရဲ့ရိုက်ခတ်မှုကဒါကြီးမားနိုင်ပါတယ်အဲ့ဒီတော့ကြောင့်ဒီပွဲမှာအသင်းသားတွေရဲ့ဟိုစိတ်သက်ပိုင်းဆိုင်ရာသူတို့နှီးပြကြီးဟိုလမ်းခွဲရတော့မှာဆိုစိတ်သက်ပိုင်းဆိုင်ရာကြောင့်အာညှိုးငယ်နေမလားဒါမှမဟုတ်လည်းနှီးပြကြီးကိုငါတို့အောင်မြင်တဲ့နှုတ်ဆက်လက်ဆောင်ပေးမယ်ဆိုတဲ့စိတ်ဓာတ်နဲ့များပြင်းပြင်းထန်ထန်ကြိုးစားစားနဲ့ဟိုနိုင်ရလို့စိတ်ထက်ထက်တန်တန်နဲ့များကစားလीမလားပေါ့နော်ဒါအသင်းသားတွေဘက်ကဖြစ်နိုင်တဲ့အနေထားပေါ့မိဘဘက်ကလည်းအဲ့လိုပါပဲဟော EPL ကိုတော့ तू ကလီဗာပူးမရဲ့ဟိုပေါ့နော်ဟိုအဓိကတော့ FA နဲ့ EPL ရှင်တော့ EPL ကတော့ပို့ပြီးတော့အရေးအကြီးဆုံးကြီးတာပေါ့လေအဲ့တော့အရေးကြီးတဲ့ EPL ကိုပဲတည်တည်ဆာဆာလေးအာ you the site လေးနဲ့ MP အပြည့်ကစားစီခြင်းနဲ့အတွက်ကြောင့်ဒီ FA Cup အတွက် Jurgen Klopp ရဲ့နီးစနစ်ပိုင်း view ဟာတွေရောကစားသမားတွေရဲ့အဲကြက်ခိုင်မှုဘိုင်းဆိုင်ရာကိုကိုတွက်ချက်ပြီးတော့များဟိုပေါ့ပေါ့ပါပါပဲကစားစီမလားဆိုတာဒါညီပြဘက်ကဟိုပါပေါ့အဲပုံစံပေါ့အဲ့တော့ကျွန်တော်တို့ပရိသတ်ဘက်ကပုံစံကတော့ရှင်းပါတယ်ပရိသတ်ကတော့ကိုအားပေးအသင်းကိုပွဲတိုင်းနိုင်စီခြင်းတာပရိသတ်ဆန္ဒပါပဲကစားသမားကြီးကြံ့ခိုင်တာဒဏ်ရာရတာတွေကိုကျွန်တော်တို့ကရကိုင်တော့အနေနဲ့ဝင်ရောက်ခံစားပါတယ်အဓိကတော့ကိုအားပေးတဲ့အသင်းကိုပွဲတိုင်းအောင်နိုင်စေခြင်းနဲ့နိုင်တဲ့ပွဲတိုင်းလဲဂိုးတွေအများကြီးနဲ့နိုင်စေခြင်းနဲ့လောပါပေါ့နော်ပြီးလို့ရှိရင်ကျွန်တော်တို့ရသမျှဖလားတွေကိုလည်းကျွန်တော်တို့အကုန်လုံးရစေခြင်းနဲ့ပေါ့နော်ဒါကတော့အသင်းအားပေးတဲ့ပရိသတ်ဒီဖန်တွေရဲ့ဆန္ဒပေါ့အဲ့တော့အဲ့တခုအချိုးချားကြည့်လိုက်မယ်ဆိုရင်တော့ဒီ Norwich နဲ့ပွဲကဒီညပွဲကအာဒီညပွဲမှာဒါလီဗာပူးအသင်းကအမီးကုန်ရန်ကုန်နဲ့ဖလားတွေရသမျှယူမယ်ဟိုနိုင်ပွဲတွေကိုဆက်ဆောင်လောက်လောက်နဲ့ကစားတဲ့ပုံစံနဲ့ကစားခဲ့မယ်ဆိုတော့သိကြပါတယ်ကျွန်တော်
ဂျာဂန်ကလော့အတွက်လီဗာပူးအသင်းသားတွေဖလားလေးလို့မဖြစ်မနေယူပေးမယ်ဆိုတော့ဒီဘယ်လိုကောင်လဲစတန်ဒါရှိနေရဆိုတာအပေါ်လွင်သွားမှာဖြစ်ပါတယ်အဲ့တော့ဒီညမှာပဲဒီညမှာတော့အေးအေးဆေးဆေးပဲကစားသွားမယ်ဆိုရင်တော့ဒါကစားသမားတွေရဲ့ဟိုဂျာဂန်ကလော့ပေါ်မှာဟိုဘယ်လိုကောင်လဲလမ်းခွဲရမယ်အတွက်ဟိုဘယ်လိုကောင်လဲစိတ်ထဲပိုင်ဆိုင်ရာထိခိုက်မှုလေးတွေကိုတော့မြင်သွားရမယ်ပွဲလို့ထင်ပါတယ်ဒါကျွန်တော်အမြင်ကတော့ဒီညပွဲကတော့လီဗာပူးအသင်းသားတွေကဂျာဂန်ကလော့အတွက်အောက်ပွဲတစ်ခုကိုစားစားလာလောင်ပြင်းပြင်းပြပြနဲ့ယူဆောင်ပေးသွားနိုင်လိမ့်မယ်လို့ကျွန်တော်ထင်ပါတယ်အဲ့တော့ကျွန်တော်ဆိုလိုချင်တာကတော့ Norwich City အသင်းအောင်နိုင်ပါလိမ့်မယ်အင်တိုင်းအားတိုင်းနဲ့နိုင်ွားလိမ့်မယ်လို့ကျွန်တော်မျှော်ဟိုပေါ့နော်ဟိုမြင်ပါတယ်အဲ့ဒီအတွက်ကြောင့်ဒီညပွဲကိုလည်းကျွန်တော်တို့ဒါရင်ခုန်စွာနဲ့ FA Cup ဖလားပွဲဖြစ်တယ်ဒါပေမဲ့ Norwich အသင်းနဲ့ကန်ရတဲ့ပွဲဖြစ်ပေမဲ့လည်းကျွန်တော်ခုနပြောခဲ့သလိုပေါ့Jurgen Klopp နဲ့လမ်းခွဲရတော့မယ်ဆိုတဲ့အသည့်နဲ့ဟိုတရင်ထွက်ပြီးနောက်ပိုင်းကန်ရတဲ့ပွဲစဉ်ပထမဆုံးပွဲစဉ်ဖြစ်တဲ့အတွက်ကြောင့်ဒီညပွဲရလဲရေခုံစိတ်လို့စားစရာကောင်းပါလေခင်ဗျာ။ဒါပါပြောပြောပါကျွန်တော်တို့အသင်းကတော့ကျွန်တော်ခုနပြောခဲ့သလိုပဲအသင်းဖန်တွေကတော့ကိုကန်ကိုအသင်းကန်တဲ့ပွဲတိုင်းနိုင်စေခြင်းနဲ့ကိုရင်းများရဲ့သူစီခြင်းနဲ့ဆန္ဒတိုက်ဒီညပွဲကိုလည်းအလိုပဲမျှော်လင့်ပါလေခင်ဗျာ။အားလုံး you will never walk alone